Microsoft ဆိုတာ သင်ခန်းစာ 10 ကိုလေ့လာကြရအောင် သင်ခန်းစာ 9 ကိုမလေ့လာရသေးဘူးဆိုရင် ဥစဉ် Facebook ကောင်မှာလာရောက်လေ့လာလို့ရပါတယ် Microsoft ဆိုတာ software ကိုဖွင့်မယ် ဒီအပေါ်မှာလောလောဆယ်ကြည့်ပါ view မှာစုံတယ်အားလုံးပေါင်း 6 ခွဲ့ရှိပါတယ် ဥစဉ် insert ထဲကိုဝင်လိုက်မယ် insert ထဲကနေပါ picture ထဲကိုဝင်လိုက်ပါမယ် picture ထဲမှာကိုဓာတ်ပုံကဘယ်နေရာမှာထားလဲပေါ့နော် ဥစဉ်က f device ထဲမှာမလို့ f ကိုဝင်လိုက်တယ် သင်ထောက်ကိုဥစဉ် double click နှိပ်ပြီးဖွင့်လိုက်တယ် ဒီထဲမှာဓာတ်ပုံတွေရှိတယ်ပေါ့နော် အဲကိုလိုချင်တဲ့ဓာတ်ပုံတကောဒီမှာယူလိုက်ပါပြီ ဥစဉ်ဒီဓာတ်ပုံတွေယူလိုက်ပြီး ယူပြီးအောက်က insert button တွေကို check လိုက်မယ် ဟောဓာတ်ပုံတွေရလာပြီနော် ไอ้ดับบลูนี่ဒီမှာပေါ်လာတယ်မြတ်ဒီအပေါ်ကခုနကကိုယ်ကွယ်ဘျူးမှာစုံတယ်ခုကျတော့10ကွယ်ဖြစ်ပါတယ်ဖော်မန့်ထဲမှာဝင်နေတယ်เนาะဒီဖော်မန့်ထဲမှာဝင်ရမယ်ဖော်မန့်အခုဒီဒပ်ပုံမှာကြည့်ပါလိမ့်နောက်ခံမှာတင်တိုက်တွေရရှေ့မှာမြက်ခင်းတွေအဲ့ဒီတင်တိုက်တွေနဲ့မြက်ခင်းတွေဥစဉ်မလိုချင်ဘူးဖြတ်ထုတ်ချင်တယ်အဲ့လိုဖြတ်ထုတ်ချင်ဒီဘက်မှာ ဒီဘယ်လေးနဲ့ဒီဘယ်အရူးလေးနဲ့ခုလိုမျိုးဖြည့်ပြီးဆွဲလိုက်ရအောင်နော်ဒီဘက်ကဟန်တဲ့အတုံးလေးဒီပုံမှာမောက်ကလေးကိုဖြည့်လေးပဲဒီလိုမျိုးဆွဲလိုက်ရတယ်အော်ဒီလိုမျိုးဖြစ်တယ်နော်ဒါဆိုရင်ဒီအကွက်ကလေးမှာကြည့်ပါအောင်အပေါ်မှာမယမ်းရအောင်အောက်မှာလင်းနေတာပေါ့နော်ဒီမယမ်းရအောင်အကွက်တွေကမပေါ်ပဲကြံခဲ့မှာဒီအကွက်ကလေးပဲပေါ်နေတော့မှာနော်ခုံမဟုတ်ကိုဒီဘက်ကကိချင်း
ဒီမှာဆိုရင်ဒီလူကလေးနဲ့လူကလေးနှစ်ယောက်ရဲ့ဓာတ်တိုင်းလေးရဲ့ ဒီမှာဆိုရင်ဒီလူကလေးနဲ့လူကလေးနှစ်ယောက်ရဲ့ဓာတ်တိုင်းလေးရဲ့ဂျားလေးထဲမှာလင့်နေတယ်เนาะအဲ့ဒီနေရာလေးကိုမရမ်းအောင်ဖြစ်နေတယ်မပေါ်ဘူးပေါ့အဲ့ဒါဥစဉ်ပေါ်ခြင်းတယ်အဲ့မျိုးဆိုလို့ရှင်ဒါထပ်ပေါင်းထဲမှာပေါ့เนาะပေါင်းထဲပို့တဲ့ဒီဘက်မှာဆိုရင်အပေါင်းလက္ခဏာရှိတယ်မတ်အေရီယာတူကီเนาะအဲ့ဒါလေးကိုတစ်ချက်လိုက်မယ်ခုနတိုင်းပဲခဲတန်လေးရလာမယ်အဲ့
ဒီတင်ကြတာတွေကိုမလို့ခြင်းဒီမှာတခုတော့ဒီမှာထပ်ပါကျန်နေပြမယ်เนาะကျန်ဒါမှမဟုတ်ဒီလိုမျိုးဆွဲလိုက်လို့ရတယ်အဲဒီလိုမျိုးကိုလို့ပြောရဒီတင်ကြတာတွေကိုမလို့ခြင်းဘူးဒီမှာဒါဒါဆိုဒီမှာထပ်ပါမှာဥစဉ်ထပ်လို့ဆွဲပြမယ်ဒီတိပေါ်နေမှာပေါ့เนาะအဲအဲ့လိုမျိုးဥစဉ်မပေါ်ခြင်းဘူးဒီတင်ကြတာကိုပြန်ဖြတ်ခြင်းနဲ့ဖြတ်ခြင်းလို့ရှင်လောလောကူပါပဲဒီဘက်မှာဆို
watching and no go nay, Chatterloria, no? Get the dining chapel, chibi solution, but keep chain with chicken labor. Oh, wasn't no pandita let anima now can bug around the piel, let your group only yarn, no? Then the good piano looking at where move bug around your piano blood car when I may, good dine piano pure. Get deep only alone and now can bug around the lemma piacin boo, Nagodine piano looking, and you looking lotion, diploma, discard all chains, you know, no? And you chicken lame. ဟောဒါဆိုရင်ပုံလေးကငကိုတိုင်းလေးဖြစ်သွားပြီဒီပုံလေးကိုထပ်လို့အယောင်လေးဥစဉ်တင်းနေတယ်ပေါ့နော်အယောင်တင်းနေဒီဘက်မှာကော်ရက်ရှင်ဆိုတာရှင်တော့အဲကော်ရက်ရှင်ကိုချက်လိုက်မယ်ကလေးလေးလက်ခါမှာခုလိုမျိုးထွက်လာတယ်အယောင်စူစူလေးလို့ညို့အောက်ဆုံးကလေးချက်လိုက်ဟောဒီမှာအယောင်စူစူလေးဖြစ်လာပြီဒီပုံလေးကိုကပကြီးလိုပုံစံမျိုးလေးဆွဲခြင်းတယ်ပေါ့နော်အဲ့လိုဂရက်ဖစ်ပုံစံမျိုးဖြစ်ခ
ကိုလိုလိုတဲ့ဒီမှာဆိုရင်ဒါစိမ့်တဲ့အဖက်လေးကြိုက်တဲ့လူထဲလို့ရပါတယ်ကုလိုလိုတဲ့ဒီမှာဆိုရင်ဒါစိမ့်တဲ့အဖက်လေးကြိုက်တဲ့လူထဲလို့ရပါတယ်ကုလိုလိုတဲ့ဒီမှာဆိုရင်ဒါစိမ့်တဲ့အယောင်ပေါ့အဲ့ဒီအယောင်လုံးလုံးပြောင်းကျင်တယ်ဘာအယောင်ပြောင်းကျင်လဲအဝါအယောင်ပြောင်းကျင်လဲအဲ့ဒါအယောင်လေးပြောင်းကျင်ဒီဘက်မှာကာလာဆိုတာရှင်နော်အဲ့ကာလာတစ်ချက်လိုက်မယ်ကာလ
picture. Was this picture Oh, that's the one that I'm going to be able to do. The bone is tiny, it's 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 အနီရောင်မပြောင်းကျင်တော့ဒါအဝါရောင်လေးထပ်ပြောင်းကျင်တယ်အဝါပြောင်းကျင်တဲ့အဲ့ဒီပစ်ချပေါ်တာဒေါင်းအေရိုးလေးကိုပြန်တစ်ချင်နေမယ်နှိပ်ပါဒီအဝါလေးကိုတစ်ချက်လိုက်မယ်ဟောအဝါရောင်ရပါတယ်နော်
Okay, you don't know my abuse with Eddie Ponga, the man winged like when you baga. ไตบ่าดิบ่าดาวไตกูเปียงไทเนาะอาชาหาမျိုးဆိုရင်အဒီရဟာတွေဝင်ပြောင်းကြည့်မရဟုဆိုဒီဘက်ကဒီမှာလောက်တာမှားနေလို့เนาะဟောပြီးဥစဉ်မှာဒီစာလေးဟိုဒီမှာလူပုံလေးမှာရှေ့ကိုတင်းကြည့်မှာပေါ့เนาะကိုကြိုက်သလိုတင်းကြည့်တိုင်းအဲဒီမှာလူပုံတင်းမှာเนาะဒီမှာဆိုရင်ဒီပုံလေးကိုဒါဆိုပုံလေးနှစ်ပုံသုံးပုံထပ်နေလို့ရှင်လောက်ရအောင်เนาะကဲဒီမှာစာအပေါ်ပြန်တင်မယ်ဖော်ဝတ်ဒီဖော်မတ်ကိ
the Luan was the Kahabiole Boni, Lugin of Bimas, the Kahali Tatin, you know, as well as a grand name, insert here women, insert here and my shade here when I'm, you know, shade here and my copiogen as a lonely, the Amazon, my coquillation, you know, and my piogen was a lonely piogen, and my little muli, what did my coyagin as I'm a coquillan, the Casale with you. I'm a coyagin, I'll jacket, you look over WD, YD, and my jet, you know, Tali, a chidi, and all, no, I'm a man, my chide, and need her going low, hold on. มาดิโลไม่ผิดอ่ะเนาะทีนี้ดิบองนี้ดิมากูรู้ไม่ซวยไปจีนโหลเลยอ่ะใจตัวเลยอ่ะทีนี้มาอวาลงนี่ไอ้อวาลงนี่บ่มากูนี่เนี่ยผีเลยเนาะซวยละเอ้ยมาดูว่า ดิมาอ้อมอวาลงนี่อวาลงนี่ซวยเลยเอ้ยดิมาอุนอกก็ตวยนี่แหละปုံบ่เอ้ยนะภาษากะอะไร WD1 นี่ก็อุนอกก็อะไรตวยน่ะบ่เนาะเอ้ยดิมุลุลุยาเลยอะชาบ่เนาะอควักคลีดิมาซ้ายดาสรแล้วดีนี้บ่เลยดิมาอุเซนลุดเนี่ยซวยไล่ไปอินซาร์สโกเวมเอินซาร์กานี่แหละพี่ยอดิมาเชคโกอยู่มั้ยเชคเนี่ยมันอะหมายให้ชื่อเลยเนาะไอ้เนี่ยมากูมาย้ายขึ้นน่ะสาวดิปုံมาก้าซาชะไล่ชะซาใจตัวบ่มันบ่งบ่งไล่ยากิซะบ่อยู่ย้ายขึ
ကိုယ်တိုင်းတော့ဥစဉ်တော့ငကိုလောက်တယ်နေမှာစားလေအကြည့်ဒီစားကိုဘယ်ကချင်တာဒီဘက်ကချင်ဒီဘက်ပေါ့ဒီဘက်ကချင်ဒီဘက်ကိုကချင်နေနေရကလေးဒီမှာအလဲထားချင်အလဲပေါ့နော်ကြိုက်တယ်ဗျာဒီနောက်ကဟာအယောင်ပြောင်းနေတာအယောင်ပြောင်းနေတယ်ဆိုဒီဖော်မန်တဲ့ဝင်ဖော်မန်ဒီမှာအများကြီးရှိတယ်နော်ဒီအကွက်ထဲမှာကြိုက်တဲ့စတိုင်လေးပဲနော်ဒီရောင်လေးပြောင်းလို့ရတယ်ဒီမှာဒီရောင်လေးကြိုက်တဲ
She but gonna name the two low dalia. And my pound job on the mulizuma, pound job on the Yavishino, and my pound job on the mulizuriare. Did you a young pigeon as well in my shape field, checkly me, a knee pigeon, a knee ball? No, shave mash offline of bound little pitabo, bound bound him, a wad him, and a bound a wall in a door, necker, they medita, you know, eh, go to my pound a wall in a codwabi. Tamule Kumango Chadro Shady, Panido Yabare, Dine thing as a shiguro, Dimabe Nalibame, Manafajamose thing as a go go selection Yabibame.